Hello minglawa ကျွန်တော်ဒီပိုင်းလေးမှာဒီ business နဲ့ပတ်သက်တဲ့အကြောင်းအရာလေးကျွန်တော်မျှဝေခြင်းတယ်အဲ့တော့ကျွန်တော်တို့ပုံမှန်အဖြစ် leadership နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မျှဝေလေးရှိတယ်အဲ့တော့စီးပွားရေးလုပ်ငန်းရှင်တွေနဲ့ကြတော့အဲ့ဒါဒီ leadership ကသူတို့အတွက်အမှန်တမ်းအရေးကြီးသလိုတစ်ဖက်ကလည်းသူတို့မှာဒီ business လုပ်နေတာဖြစ်တဲ့အကြောင်းဒီသူတို့ဝင်ငွေပို့ပြီးတော့ရဖို့အတွက်ကိုဘယ်လိုလုပ်ရင်ကောင်းမလဲဆိုတဲ့အကြောင်းအရာလေးတွေသိကြညာတယ်ဒါအဲ့တော့ကျွန်တော်ဒီမှာကြည့်နေတဲ့မိတ်ဆွေတွေအတွက်ကျွန်တော် business leadership နဲ့ပတ်သက်ပြီးတော့အရေးကြီးတဲ့ကဏ္ဍလေးတစ်ခုကိုမျှဝေခြင်းတယ်အဲ့ဒါကတော့ဘာလဲဆိုတော့ဖောက်တယ်လိုအပ်ချက်ကိုသိဖို့အတွက်အရေးကြီးတဲ့အကြောင်းရင်း၅ခုတွေအဲ့တော့ပေါ့တယ်ဆိုတာ customer ဆိုတာအမှန်တမ်းရေးကြည့်တယ်ကိုယ့်လုပ်ငန်းမှာ customer မရှိတော့လို့ရှိရင်လုပ်ငန်းကဘလို့မှအောင်မြင်စရာအကြောင်းမရှိဘူးရောင်းရတယ်တက်လာစရာအကြောင်းမရှိဘူးအမျက်ဆုံးတွေတက်လာစရာအကြောင်းမရှိဘူးရှိနေတာတောင်ရော့သွားအောင်အဲ့တို့ကြောင့်ကျွန်တော်တို့ကလာဒီ customer တွေကိုကဲလို့ဖို့လိုတယ် customer တွေရဲ့ low ချက်ကိုသိဖို့လိုတယ်အဲ့တော့ customer တွေရဲ့ low ချက်ကိုသိဖို့အတွက်ရေးကြည့်တဲ့အကြောင်းရင်း၅ခုကိုကျွန်တော်မျှဝေရမှာဆိုရင် number 1ကဘာလဲဆိုတော့ပေါ့တယ် low ချက်ကိုမသိလို့ရှိရင်ကျွန်တော်တို့ရောင်းတာနဲ့သူလိုချင်တာနဲ့တူမှာမဟုတ်ဘူး။ဒါကြိုက်ရင်ကျွန်တော်တို့ကကို product တစ်ခုထွင်တယ်။အဲ့ product ကိုအာယုံအတကုံစိုက်နေတာ။ဝန်ဆောင်မှုတစ်ခုအတကုံအာယုံစိုက်နေတာ။ဒါမဲ့ဟလာပါလေဒီသူတို့လိုချင်တာကတခြားကိုပေးနေတာကတခြားကိုစီစဉ်နေတာကတခြားသူတို့လိုချင်တာကတခြားဒါမျိုးတော့ဖြစ်တတ်တယ်။အဲ့ခါကျတော့ဟလာဒီခါကျလို့ရှိရင်ကိုက feeling နဲ့တက်ပြီးတော့ဟလာသိကောင်းတဲ့ product တစ်ခုထွင်နေပြီမဲ့အဲ့ဒါဈေးကွက်ကလိုအပ်ချက်မရှိရင် customer တွေလိုအပ်ချက်မရှိလို့ရှိရင်ကိုကဘလောက်ပဲအရေးသွေးကောင်းကောင်းဟိုဟလာဒီတကယ်ကိုတမိုးမြင့်မြင့်နဲ့သွားပြီးတော့ဖန်တီးထားဈေးကောင်မှုပေါ့နော်ဟလာဘလို့မှအလားဒီသူတို့အားပေးမဲ့လူမရှိလို့ရှိရင်ကိုဖန်တီးတာတဲ့အလကားပဲလုပ်ငန်းအတွက်ကိုအချိန်ကုန်လူပင်ပန်းပြီးတော့ဒီငွေကြေးဆုံးရှုံးမှုတွေဖြစ်လာတယ်။အဲ့ဒီတော့ကြောင့်အလားပါလေကျွန်တော်တို့သူတို့လိုအပ်တာကိုသိမှပဲသူတို့လိုအပ်တာကိုကျွန်တော်တို့ဖြည့်ဆည်းပေးဖို့အတွက်ကိုဘယ်လိုမျိုးထုတ်ကုန်တွေဘယ်လိုမျိုးဝန်ဆောင်မှုတွေဒါတွေကိုဖန်တီးကြရင်ကောင်းမလဲဆိုတာသိလာတယ်။ပြီးရင်နံပါတ်1ကတော့ဟုတ်တယ်လိုအပ်ချက်ကိုမသိလို့ရှိရင်ကျွန်တော်ရှင်းမှပြောခဲ့တဲ့လိုမျိုးပဲအချိန်ကုန်ငွေကုန်လူပင်ပန်းပြီးတော့အကျိုးမရှိတာမျိုးတွေရင်ဆိုင်ရနိုင်တယ်။ဆိုလိုတာကတော့အလားဒီကျွန်တော်တို့သူတို့လိုအပ်တာကိုမသိဘူးမသိတော့အဲ့ထုတ်ကုန်တွေဝန်ဆောင်မှုတွေဖန်တီးထားတာလည်းလွဲနိုင်တယ်ဒါမှမဟုတ်လို့ရှိရင်သူတို့လိုအပ်ချက်ကိုမသိတဲ့အခါမှာကျွန်တော်တို့ဒီဆိုင်ထဲမှာ decoration တွေပါတယ်ပြင်ထားတယ်လုပ်ထားတယ်ဒါမျိုးတွေမှာလည်းဟလာပါလေကိုစီစဉ်တာတမျိုးသူတို့လိုချင်တာတမျိုးဒါမျိုးမှာလည်းထန်ကန်တိုင်းမကြတာမျိုးတွေဖြစ်နိုင်တယ်ဒါမှမဟုတ်ရှင်ကျွန်တော်တို့ကြော်ညာတယ်ကြော်ညာတဲ့အခါမှာဟလာပါလေသူတို့ကြိုက်တာနဲ့ကျွန်တော်တို့ကြော်ညာမှာအဲ့ခါမှာဟလာဒီကိုကကိုကြော်ညာခြင်းနဲ့ဟာနဲ့ကြော်ညာတဲ့အခါကျတော့ကိုရဲ့ target market ကအဲ့ဒါကိုကြည့်တဲ့အခါမှာဘလို့မှ hammer တီတော့သူတို့ကိုစိတ်လဲမဝင်စားဘူးလာလဲမလာဘူးမလာတော့ကိုစီစဉ်တာတွေကအလကားပဲဆိုတော့အဲ့တော့ဟလာပါလေနံပါတ်3ကတော့ခုနကဟာနဲ့ဆက်ဆက်သွားပြီနံပါတ်3ကြော်ညာတဲ့နေရာမှာလည်းတီတီရောက်ရောက်ကြောင်ညာနိုင်မှာမဟုတ်ဘူး။ဘာလို့လဲ?သူလိုအပ်တာကိုတီးတော့မှတက်ကက်မကက်ကဘာတွေလဲ။သူတို့လိုအပ်တာတွေကဘာတွေလဲ။သူတို့တက်နေတဲ့ပြဿနာတွေကဘာတွေလဲ။သူတို့ကိုကိုအဓိကဖြည့်ရှင်းပေးတဲ့ဟလာဒီ problem တွေသူတို့ရဝါးစေတဲ့ benefit တွေဒါတွေကဘာလဲဆိုတာသေချာမသိဘဲနဲ့သူတို့ဘလို့မှသွားပြီးတော့ကြောင်ညာနိုင်မှာမဟုတ်ဘူး။ကျွန်တော် breakthrough လို့ချင်းရင်ကျွန်တော်တို့အဓိကလုပ်ပြီးတာသုံးခုပဲ။တစ်ခုကစီးပွားရေးလုပ်ငန်းရှင်တွေသူတို့ရဲ့လုပ်ငန်းကိုအချိန်တိုအတွင်းမှာအချိန်ဟုန်နဲ့တိုးတက်လာအောင်ဘယ်လိုမျိုးလုပ်အောင်လဲ။ဟလာဒီဈာနဲ့ချီပြီးတော့တိုးတက်လာအောင်ဘယ်လိုမျိုးလုပ်အောင်လဲ။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အဓိကဝန်ဆောင်မှုပေးတယ်နံပါတ်1ကတော့သူတို့လုပ်ငန်းကိုနေရာတကာသူတို့ဝင်ပါစရာမလိုတော့လောက်အောင်စနစ်ကျလာစေတယ်ဆိုတော့တော့အခါကျရင်လုပ်ငန်းရှင်ကရှိသမျှအစဆုံးသူပါတဲ့ခါမှာသူဘလို့မှလုပ်ငန်းကိုဟလာအရေးကြီးတဲ့အရာတွေမှာဥစားနိုင်မှာမဟုတ်ဘူးနော်အဲ့တော့ကြောင့်သူ့လုပ်ငန်းမှာသူအရေးကြီးတဲ့နေရာတွေပဲပါပြီးတော့နေရာတကာမှာသူပါစရာမလိုတော့လောက်အောင်စနစ်ကျလာအောင်ကျွန်တော်တို့ဒါမျိုးတွေအဓိကလုပ်ပေးတယ်ပြီးရင်နံပါတ်3ကတော့စီးပွားရေးလုပ်ငန်းရှင်တွေဥစားနိုင်တဲ့လူတွေနဲ့သူတို့ဘဝမှာပျော်ပျော်ရွှင်ရွှင်စိတ်ချမ်းသာတာဟလာဒီကဲကိုသူတို့ကောဟဲ့လားဒီတော်စရာကောင်းတဲ့ဘဝတစ်ခုကိုဖန်တီးလာနိုင်အောင်အဲ့လိုမျိုးဖြစ်လာအောင်ကျွန်တော်တို့ကူညီပေးတယ်ဆိုတော့ဒါကကျွန်တော်တို့အဓိကကျွန်တော်တို့ရဲ့ target market ကသိကျင်တဲ့အရာတွေဖြစ်တယ်ဒါတွေကိုကျွန်တော်တို့သေချာချာလေးကိုကျွန်တော်တို့အားဆိုင်ပြီးတော့လည်းကျွန်တော်တို့ကြောင်ညာတယ်ဆွေးနွေးတယ် communicate လုပ်တယ်ဒီဒီခါမှာကျွန်တော်တို့ရဲ့ target market ကသူတို့လိုချင်တာကိုသူတို့သိတယ်ကျွန်တော်တို့လုတ်ပေးနိုင်တာကိုလည်းသိတယ်ဆိုတော့အဲ့တို့ကြောင့်အများကြီးပို့ပြီးတော့ထိရောက်နိုင်တယ်ပြီးရင်နံပါတ်4ကတော့ product တွေလိုချင်တာပါလဲ customer တွေလိုချင်တာပါလဲဆိုတော့မသိလို့ရှိရင်ဝန်ထမ်းတွေကိုလည်းသေချာတင်ပြလို့မရတော့အဲ့တော့ဝန်ထမ်းတွေကိုကိုမမသိတဲ့ခါကျတော့ကြောင်ညာလည်းမထိရောက်ဝန်ထမ်းတွေကိုလည်းတခြားမတင်ပေးနိုင်အဲ့ခါမှာအလားဒီ customer တွေတချို့တွေရောင်ရမ်းပြီးတော့ကိုယ့်ရဲ့လုပ်ငန်းထဲမှာလာပြီးတော့စိုင်မဲဖြစ်ဖြစ်ပေါ့နော်လာပြီးတော့အားပေးတယ်ပဲထားကိုယ့်ရဲ့ဝန်ထမ်းတွေဝန်ဆောင်မှုပေးတဲ့ပုံစံတလွဲဖြစ်နေပြီဆိုလို့ရှိရင်ဘလို့မှလားဒီပါလေကိုယ့်ရဲ့ customer တွေစိတ်ချနေမှုကအပြည့်အဝဘလို့မှမရနိုင်မရနိုင် business ကကြားလေလေအောက်ကိုဆင်းလေလေဖြစ်လာမှာအဲ့တော့ကြောင့် customer တွေရဲ့လိုလားချက်ကိုသိအောင်လုပ်ပါနံပါတ်5ကတော့ဟလာပါလေကိုသား customer တွေရဲ့လိုလားချက်ကိုမသိဘူးဆိုရင်တို့ရဲ့ဟလာလိုအပ်ချက်တွေကိုမသိဘူးဆိုရင်ဘာဖြစ်နိုင်မလဲဆိုတော့လုပ်ငန်းဖွံ့ဖြိုးတိုးတက်မှုကနှောင့်နှေးနိုင်တယ်အဲ့တော့ဒီ business တခုကအလုံးဝဒီ business ကို development လား growth ပဲလိုချင်တာအဲ့လို growth ရဖို့ဆိုတာအရေးကြီးဆုံးကျွန်တော်တို့ပတ်စံပေးမဲ့လို customer ပဲအဲ့တော့အဲ့ဒီ customer ကိုပတ်စံပေးလာဖို့ဆိုလို့ရှိရင်ဟလာသူဘာလိုအပ်နေတာလဲသူ့ကိုကျွန်တော်တို့ဟလာဒီဘလို့ဖြည့်ဆည်းပေးမှလဲဒါကိုကျွန်တော်တို့လည်းတေချာသိပြီးတော့လုပ်ပေးနိုင်ဖို့အရေးကြီးတယ်အဲ့ဒါမှမသိလို့ရှိရင်ဘလို့ကအဲ့ business တခုကတိုးတက်တိုးတက်ကြအောင်ဖန်တီးလို့ရမှာမဟုတ် customer တွေကကိုယ့်စီကိုမလာဘဲနဲ့ကိုယ့်ရဲ့ပြိုင်ဘက်စီကိုသွားလိမ့်မယ်ကိုယ့်စီကိုလာနေပြီးသားလူတွေတောင်မှဟလာသူတို့ရဲ့လိုအပ်ချက်ကိုကျွန်တော်တို့မဖြည့်ဆည်းပေးနိုင်တဲ့အခါမှာတခြားလူတွေစီကိုတခြားအဖွဲ့အစည်းတွေကိုရောက်သွားတာဖြစ်နေတယ်အဲ့ဒါကြောင့်မိတ်ဆွေတွေအားလုံးပဲကိုကိုယ်တိုင်ရောကိုယ့်ရဲ့ team member တွေရောအားလုံးပဲဟလာဒီ customer တွေရဲ့လိုလားချက်ကိုသိအောင်လုပ်ပါအဲ့ဒါတွေကိုအမှန်တကယ်ဖြည့်ဆည်းနိုင်အောင်လုပ်ပါဒါဆိုလို့ရှိရင်တော့လုပ်ငန်းတစ်ဆင့်ပြီးတစ်ဆင့်ပို့ပြီးတော့တိုးတက်လာဖို့အတွက်အထောက်အကူဖြစ်နိုင်တယ်အားလုံးပဲကျေးဇူးများရှိတင်တယ်ကျွန်တော်တို့နောက်ရက်မှာလည်းဟလာဒီစီးပွားရေးနဲ့ပတ်သက်တာရောဒီခေါင်းဆောင်မှုနဲ့ပတ်သက်တာရောဒီ JDL အပိုင်းလေးတွေမှာဆက်ပြီးတော့ဆွေးနွေးကြအောင်ကျေးဇူးများရှိတင်ပါတယ်